Dominic တို့နောက်ဆုံးလက်ဆောင်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ Manchester Football ဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Professional ဘောလုံးလောကဟာစာချုပ်တွေနဲ့ပဲချုံနှောင်ထားတာဆိုပေမဲ့ပရိသတ်တွေကတော့တန်ရုံးစင်ချိုးမြစ်တာချိုးတွေနဲ့ပါချုံနှောင်ထားကြပါတယ်ကစားသမားတယောက်ခွဲခွာတော့မယ်ဆိုရင်စင်မကောင်းဖြစ်ရတာလဲပရိသတ်တွေပါပဲ Academy ကစားသမားတွေဆိုရင်ပို့ပြီးတော့ရင်ဘတ်ချင်းနေကြတဲ့ပရိသတ်တွေဟာငယ်မွေးချန်ပေါင်းတယောက်ကိုလက်လွတ်ရတဲ့အခါရင်နာကြရပါတယ် United ဟာနောက်ဆင့်ကိုတက်နိုင်ဖို့ဒီနေရာဒီမှာပြုပြင်ပြောင်းလဲမှုတွေပြုလုပ်နေပါတယ်ဒီထဲမှာတချို့ကစားသမားတွေအသေးရောက်လာပြီးတချို့နဲ့တော့ချစ်လျက်နဲ့လမ်းခွဲရတာတွေရှိလာပါတယ်။ဒီထဲမှာပြီးခဲ့တဲ့ရာသီက United သူရဲကောင်း Dominic လည်းပါဝင်ခဲ့ပါတယ်။အသက်28နှစ်အရွယ်ကစားသမား Scott Matt Dominic ဟာ Serie A Napoli ကိုပေါင်25သန်းနဲ့ဒီအပတ်ထဲမှာပြောင်းရွှေ့သွားခဲ့တာပါ။ Dominic ဟာ Old Trafford ကနေထွက်ခွာလာခဲ့ပြီးနောက်မှာတော့နောက်ဆုံးအနေနဲ့အထူးလက်ဆောင်တစ်ခုကိုလက်ခံရရှိခဲ့ပါတယ်။ United က Dominic ကို Premier League ပြိုင်ပွဲ4-1 အသင်းစီရောင်းချဖို့ငင်းဆန်ခဲ့ပြီးအီတလီကိုသွားမယ်ဆိုတော့မှစိတ်ဆင်းခွင့်ပေးမယ်လို့မိစိန်ပြခဲ့တာဖြစ်ပါတယ်။အကယ်ဒမီထွက်မှတ်ဒိုမီနီဟာ United မှာစာချုပ်သက်တမ်းနောက်ဆုံးနှစ်ကိုရောက်ရှိနေပါပြီ။ဒိုမီနီဟာဒီနေရာဒီမှာတော့22နှစ်ကြာကုန်ဆုံးခဲ့တဲ့အသင်းကိုနှုတ်ဆက်ခွဲခွာဖို့ဆုံးဖြတ်လိုက်ပါတယ်။အင်္ဂါနေ့မှာမတ်ဒိုမီနီကအိမ်မက်ကာဆက်ယုံကြည်ကိုနှုတ်ဆက်စကားပြောဖို့ရောက်လာခဲ့ပါတယ်။ပြီးတော့ကွင်းကြီးတဲကိုနောက်ဆုံးအကြိမ်ဖြင့်ဝင်ရောက်ခဲ့ပါသေးတယ်။ကွင်းလယ်ကစားသမားကြီးကိုပရိသတ်တယောက်ကနှုတ်ဆက်လက်ဆောင်တစ်ခုလာပေးခဲ့ပါတယ်။United ပရိသတ်တယောက်ဖြစ်တဲ့ Sky ဟာကစားသမားတွေကိုလက်ပတ်လေးတွေမှတ်မှတ်ပေးနေတဲ့သူဖြစ်ပါတယ်။ဒီလက်ပတ်လေးတွေကို Mason Mount လောက်ရှော့တောင်ရာဖို့ပြီး Shaw က2024မှာဒီလက်ပတ်ကိုဝစ်ဆင်ထားခဲ့ပါတယ်။ကစားသမားတစ်ယောက်ဖြစ်တဲ့ Joshua Zirkzee လည်းဒီလက်ပတ်ကိုမကြာခင်တော့ကရရှိထားပါသေးတယ်။ Dominic တို့လက်ပတ်လေးထဲမှာတော့ United ကိုသတိရပါဆိုတဲ့စာလေးပါဝင်နေပါတယ်။ Dominic ကလက်ပတ်ကိုမြင်တဲ့အခါဝမ်းသာသွားခဲ့ပါတယ်။ပြီးတော့မမေ့ပါဘူးဗျာ။ကျေးဇူးများကြီးတင်ပါတယ်။အရန်ချစ်ဖို့ကောင်းတာပဲ။ကျွန်တော်ဝစ်မှာပါလို့ပြောခဲ့ပါတယ်။Dominic ကလက်ပတ်ကိုချက်ချင်းကောက်ဝစ်လိုက်ပြီးတပ်ပုံလဲရိုက်လိုက်ပါသေးတယ်။ Dominic က United အသင်းကြီးမှာ2019ခုနှစ်တုန်းကစတင်ကစားခဲ့ပြီးပွဲပေါင်း255ပွဲပါဝင်ကစားပေးခဲ့ပါတယ်။ Dominic က United အတွက်29ဂိုးသွင်းယူပေးခဲ့ပြီး10ဂိုးကိုပြီးခဲ့တဲ့ရာသီတုန်းကသွင်းယူနိုင်ခဲ့တာပါ။ Dominic က United နဲ့အတူ Carabao Phla, FA Phla တို့ရရှိခဲ့ပါတယ်။ Napoli အသင်းက Champion ဖြစ်ခဲ့ပြီးတဲ့နောက်မှာပြီးခဲ့တဲ့ရာသီမှာပြန်လည်နှိမ့်ချသွားခဲ့ပါတယ်။ဒါကြောင့်ဒီရာသီအတွက်နီးပြတဲ့ Antonio Conte ကိုခန့်အပ်ထားပါတယ်။Napoli ကကစားသမားတစ်တွေကိုလည်းခေါ်ယူနေပြီးဒီထဲမှာ Chelsea တိုက်စစ်မှု Romelu Lukaku လိုမျိုး Serie A ထိပ်သီးအတွေ့အကြုံရှိတဲ့ကစားသမားတွေပါဝင်နေပါတယ်။ Dominic ကတော့ Napoli ကို၄ယောက်မြောက်ခေါ်ယူမှုအဖြစ်ရောက်ရှိသွားပါတယ်။ Napoli က Dominic နဲ့တွဲဖက်ဖို့အတွက် Brighton ကစားသမား Billy Gilmore ကိုပေါင်း12.5သန်းနဲ့ခေါ်ယူဖို့ကြိုးစားနေပြီးအောင်မြင်မယ်လို့မျှော်လင့်ထားကြပါတယ်။ United ကတော့နေရာဒီတစ်ခုလုံးစောင့်နေကြရတဲ့ PSG ကစားသမား Manuel Ugarte ကိုခေါ်ယူနိုင်ခဲ့ပြီးနောက်ဆုံးအပြောင်းအရွှေ့ဖြစ်မယ်လို့ခန့်မှန်းရပါတယ်။United ဟာဒီအပတ်မှာမဟာပြိုင်ပွဲ Liverpool နဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။ကြည့်ရှုပေးကြတာကျေးဇူးတင်ပါတယ်။